ดูการนาเลยกูโบนี่อ่ะพงศ์เสบีเปียวเราบ่เนาะมันเนี่ยนี่เลยเสียทุกการจอดเลยเสียกันเราคู่ตาคนไล่สิงไปไล่บิลล์เปียวเลยเนาะจะนอนลุ่มไม่ยากเราเนี่ยดูเลยสระมาพี่ไหนมาวูโรดูดีกันแน่แม่จีลาลูชิไตแค่ตาปูแข็งอะไรบ่เนาะเป็นเมียเลยได้เลยสุดรัวไปแน่แม่จีเลยไตแค่ตาปูแข็งยาเลยว่าไปแล้วดูว่าดูดีกันเตียวเนี่ยเตียวใส่ท่าเจมาดูมันน่าลุ้นอะไรชิมไหมอะไรบ่เนาะไอ้ตามิเซียใส่ดิเปียซี่อ่ะเปียซี่จังตัวเลยลุ้นเลยสัวอันย้ายว่าเก้าเนี่ยเราเตะเราเองไปลุ้นมิวมาสู่อภิเษกการรอชี้ยาไปเลยออสเตรเลียနိုင်ငံစစ်တမျိုးမျိုးမှာနေတဲ့ကိုဘူနီကောကိုမိုက်ကယ်ကနေပြီးတော့သူ့ရဲ့မိခင်ကြီးဒေါ်ဂျီခေါ်ဒေါ်ရင်ဂျီရဲ့ကွယ်လွန်ချင်းနှစ်လပြည့်ဆိုပြီးတော့သူကရည်ရွယ်ပြီးတော့ကျွန်တော်ကိုဒီထမင်းဟင်းလူရောက်400စာဆရာထူးကန်ကျော်ရှင်မှာလှူပေးပါဆိုသူကပြီးခဲ့တဲ့လတွေကပြောထားတာပေါ့နော်သူကဒီဆရာထူးကန်ကျော်ရဲ့ไลฟ์เลดี้ကြည့်ပြီးတော့သူအရန်လေးစားတယ်အရန်ချစ်ခင်နေဖြစ်တဲ့အခါကျတော့ဆရာရဲ့ဆေးကမှာပဲသူအရန်ထူခြင်းနဲ့စိတ်ဖြစ်လို့ပြီးခဲ့တဲ့လတွေကကြိုပြီးတော့အမအပိုကင်းနေလှုပ်ထားတာပေါ့နော်ဒီရက်မတိုင်ခင်အထီရောအခုဒီကိုမထွက်လာခင်အထီရောဟိုသူကအချိန်လုံးဖုန်းနေဆက်အမရေချက်ပြီးပြီလားဝယ်ပြီးပြီလားဟာတွားနေပြီလားပေါ့နော်အရန်သူမှဒီဟာကိုအရန်ထူခြင်းနဲ့စိတ်ဆန္ဒတွေတအားပြင်းပြနေရပါတော့အဲ့တော့အခုဘယ်လိုရောမယ့်အလှူရှင်တယောက်ရဲ့သူတို့ရဲ့ဆန္ဒအတိုင်းအမသူလှူခြင်းတဲ့နေရာလေးမှာလာလှူပေးဖြစ်တာပါဒီနေ့ကကြတော့ပေါ်ဆမ်းမွေးထမင်းကြက်သားအာလူစီပြန်ရဲ့တရက်ချင်းတုတ်လေးရဲ့ငံပြားရေကြော်လေးရဲ့ပေါ့နော်နောက်ပြီးရေတန့်လေးရဲ့ရေတန့်လည်း400သားထမင်းမူလည်း400သားပေါ့ပြီးခဲ့တဲ့နှစ်တုန်းကအမအတော်တယောက်ကိုလာပို့ဘူးတယ်ပေါ့နော်အဲတော့ကထန်ကုန်းချီ300ပဲပေါ့နော်အခုဒီဘက်မှာအရန်ကိုဟိုစလူတအားများလာတယ်လူတအားများလာသလိုဆရာကပြောရမယ်ဆိုရင်ဆေးလက်လိုက်လေသဘောမျိုးပေါ့နော်ဆရာလက်နဲ့ထိသမျှကယောဂဝေဒနာတွေကပျောက်ကင်းတယ်တစ်သလုံးစကားမပြောတဲ့လူဟိုနှစ်ကြာကြီးလမ်းမလျှောက်နိုင်တဲ့လူတွေတော့မှဆရာနဲ့တစ်ကြိမ်နှစ်ကြိမ်တော့ကုသပြီးွားလို့ရှိရင်ကောင်းလာတဲ့လူတွေအများကြီးလက်တွေလည်းမြင်လာကြတယ်လက်တွေလည်းသိလာကြတဲ့အခါကျတော့အဲ့ဒါကြောင့်ပဲဆရာရှိလူများလာတာနေမှာပေါ့မနှစ်တုန်းကအမတစ်ခေါက်ရောက်တော့ကျတော့အဲ့လောက်လူမများသေးဘူးဒီနှစ်ကျတော့တော်တော်များလာတယ်ဆရာကလည်းညာပဲမအိတ်မနေဒီကုလိုလားမသိမပိန်ွားပဲနဲ့ပို့ပို့ွားလာတယ်ဟိုတစ်နှစ်တုန်းလေးကတခါပြောပြီးတယ်သူ့ကိုအရန်လေးစားတယ်ဟိုဘလို့ခေါ်မဲရှင်းပြောလို့ရှိရင်အခုလက်ရှိကာလမှာဆိုကိုမြင်နေတယ်ကြားနေတယ်တွေ့နေတယ်ဟိုလူမျိုးတရားမှာတရားမလုံနိုင်နဲ့ပဲမလုံနိုင်တဲ့အလုံမျိုးပေါ့အဓိကကညာမအိတ်ဖဲနဲ့ကိုတနေ့24နာရီမှာတနေ့2နာရီလောက်ပဲအိတ်ပြီးတော့သူ့ရဲ့ခန္ဓာကိုယ်ကိုသူ့ရဲ့ဒီအမျိုးတွေလို့ပြောတဲ့လူနာတွေအပေါ်ကိုသူအကုန်လုံးပုံအပ်ထားတာကိုမြင်တွေ့ရတယ်ပေါ့နော်အဲ့ဒီတော့ပူလေးစားတယ်ပေါ့အရင်ကထက်လည်းပူလေးစားတယ်ဒါခုနကလေဒါအမလူငော့တော့မှပုံဆက်သေးတယ်ဘုကဲချော်စားရထွက်နေတော့အေးကူပဲဟိုများပိတ်လိုက်ပြီလားဘာလားလို့အဲ့တော့ကိုယ်တိုင်းရောတကယ်ကျင်းပါအဲမထင်ဘူးမထင်ဘူးဒါပေမဲ့အဲ့ဒါပြောတဲ့လူကအခုလှူခိုင်းထားတဲ့ကိုဘူနီကဖုံးဆက်ပြီးပြောတာပေါ့နော်မန်နနီရေးတဲ့ဆရာထူးကန်ကျော်တို့လည်းဆေးကန်းတော့ကုသခွင့်လိုက်စင်ပိတ်လိုက်ပြီလို့ပြောတယ်နော်ကျွန်တော်လှူလို့မရတော့ဘူးနဲ့တူတယ်ဆိုတာမဖြစ်နိုင်ပါဘူးလို့ဥသာဒီလိုပဲနာမည်ကြီးလာလို့ရှိရင်အဲ့လိုမျိုးပြောဥသာအများကြီးပေါ့နော်ကောလာဟလာကြီးထွက်တာများတဲ့ခါကျတော့မယုံကြည်ခဲ့ပါဒါပေမဲ့မယုံဘူးဆိုပေမဲ့ तू ကပြောတဲ့ခါကျတော့ကိုကလည်းအလုံးနဲ့မအားတဲ့ခါကျတော့လိုင်းမော်တိတ်မတုံးပြစ်တော့မသိဘူးပေါ့နော်အားကြောင့်ဖုန်းဆက်ပြီးမေးကြည့်啊ဒါကတော့ဒီလိုပါပဲလူတွေကနာမည်ကြီးလာလို့ရှိရင်တိုက်ခတ်တာပိုခံရတာပေါ့နော်အပေမြင့်လေလေတိုက်လေဆိုသူလိုပါပဲနာမည်ကြီးလေတိုက်ခတ်တာပိုခံရလေပါပဲနောက်တစ်ခုကလူတွေကတယောက်နဲ့တယောက်စိတ်ထားချင်းမတူဘူးမနာလူလာလည်းရှိမယ်အဲ့လိုပေါ့နော်မစ်အိတ်တာမစ်ဆီယာစိတ်တွေပျက်စီးရပျက်စီးချောင်းတွေးတဲ့လူတွေလဲဆိုတာအများကြီးပါကောင်းတဲ့အလုပ်လုပ်တယ်လုပ်ရင်ဘယ်လိုလူမျိုးမဆိုအဖြတ်ကတော့ရှိကြပဲလေအဲ့ဒါလေအဲဥစားဒါတော့ကွယ်မဟုတ်တာမဟန်တာပြောရင်တော့မှန်တာလုပ်တဲ့လူကတော့စိတ်ဆိုးကြတာပဲအမားတို့စတဲ့ကိုဖြောင်းဖြောင်းသွားတယ်ကို comment တွေပါတယ်မှာအဲ့လိုလာရင်ကိုလည်းစိတ်ဆိုးတာပဲပေါ့နော်ဒါပေမဲ့အခုကကြတော့ဟိုဆရာတို့ကြတော့ဟိုဘယ်လိုပြောမလဲဆရာစိတ်ရှိတဲ့ခါကျအဲ့လိုဖြစ်တော့ကိုရီကြတော့ဘေးနာနဲ့ဟဲ့မပြောသင့်တာဟုတ်မှမဟုတ်တာအဓိကပြောရမယ်ကိုရီကဒီဆရာရဲ့စိတ်ကိုသိနေတဲ့ခါကျတော့မဟုတ်ဘူးဆိုပိုသိနေရပေါ့တော့အဲ့အတွက်ပိုပြီးမခံနိုင်ဘူးပေါ့အဲ့လိုမျိုးဒါသူ့ဆိုလို့ရှိရင်တကယ်ယုံရပြီတော့ရှိတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်အဲ့ရှိမှာပေါ့လူတွေကမဟုတ်ဘူးလေအဲတချို့ဘ ഹു သူတာမရှိတာတို့လလန်းဝေးတာတို့အလန်းဝေးတာတို့ဘာလို့ကြာလို့ရှိရင်တစ်ဖက်တဦးတယောက်တည်းဥမာတယောက်ကလည်း2ယောက်ဖြစ်လာ2ယောက်က3ယောက်ဖြစ်လာတကယ်လားဆိုယုံသွားတတ်ကြတယ်ပေါ့နော်ဒါကအလန်းဝေးလို့ပါဝမ်းလန်းဝမ်းသာတယ်ဟိုဥစားဘယ်လိုပြောမလဲသူလောက်တာတွေကအရန်ကောင်းတဲ့ခါကျတော့တာတုတွေလည်းအချိန်ချင်းခေါ်မိပါတယ်ပို့ပို့ပြီးတော့လည်းလေးစားပါရတာနေနဘွားနေတော့ကိုက်ရိုက်တွေပါစုံမှုစုံမှုတဲ့သူဆိုဆရာထူးကန်ကျော်အဲ့တော့ကိုရီးယားလည်းတက်ခါသားပေါ့သူအဲ့လို
เอาชียานี่ตะแค่จ้าเลยลูกนี่เฉยๆไม่ตีเลยส่งแกบูเลยบ่รู้မျိုးส่งแกอ่ะเออก้ายายก้ายายเนี่ยบ่แห่นี่นี่ดีมาบาล่ะแห่ดีมาบาล่ะไอ้ห่าเบคันเนี่ยเบคันดิโลမျိုးนี่บ่เนาะเสียอะยังน้องอ่ะสู้อะยังโหบ่รู้อ่ะอခုรู้ว่าเสียเปียวๆหนีแต่เลยเออไอ้หลุเปียวๆนี่หนีแต่ครั้งจ้ะเสียโหตรงเนี่ยตู้เป็งโกเสียไอ้เลี้ยไอ้หลุเปียวๆนี่หนีแต่ครั้งจ้ะเนาะดิอခုแหละดีใจเลยบาเว้ยเสียก็ตู้ก็อခုเฉยมาดิแบดิแบโลกมาเสียตะสุผิดเลยဆိုမြဲကိုလောကသားနဲ့တွေ့လို့ရှင်ငယ်စိတ်ကလေးတွေပြန်ပေါ်တယ်ဗောနောလွတ်လွတ်လပ်လပ်ပြောပြကြတယ်ဆိုပြကြရှင်းအောင်နောက်ဖြစ်လေးပြောပြကြတယ်ဗောဟိုဘလိုခက်ခဲတဲ့လူတွေပေါ်ပေါ်လာလို့ရှင်လူရမန်းရှင်းတွေခေါ်ကြတယ်ဗောနောနောက်ဟိုသားမန်းရှင်းတွေခေါ်ကြတယ်မဆန်ချာကနေပုံလေးတွေပို့ပြီးမမနေကြီးကူညီပေးပါအောင်မန်းရှင်းတွေခေါ်လို့ရှင်လည်းအဲ့လိုမမအမနန်းကြီးဒါလေးကိုကူညီပေးပါအောင်မန်းနန်းကြီးမြန်မာစေအဲ့လိုမျိုးလေးတွေအတွက်အာဒီလို့ဒီဒါရိုက်တာလေးကိုဆက်လုပ်သွားပြမှာပါဘာဖြစ်လို့လဲဆိုတော့ကိုကကိုယ်တိုင်မလှူပေးပေမဲ့ကိုရဲ့ကိုကြီးဆောင်မခြင်းနှုတ်ကြီးဆောင်မခြင်းကြောင့်သူတို့တွေအလှငွေလေးတွေရောင်းရတယ်ဆိုရင်ကိုကဒါဘာပြောအပြည့်အဝကြီးမဟုတ်ရင်တော့သူတို့တည်င်းကတော့သူတို့အဆင်ပြေမယ်ချုံးမိမယ်ပေါ့နော်အခုဆိုရှင်အဲဒီနေ့လှူတဲ့အလှမှာအဲတရားနဲ့ပြကျင်တဲ့လူနာ၂ယောက်ကိုအတွက်ကိုတုံငင်ယူပေးွားတယ်ပေါ့နော်ဒါကကိုလုံနိုင်တဲ့ဟာပေါ့နော်အဲတုံငင်ယူပေးွားတယ်ပြီးသူတို့ရှူသွားပြီးအဲတုံကင်လေးရဲ့နောက်ပြီးတော့ကိုနိုင်နေပေါ့နော်သူတို့လာလို့ရမယ်တက်စီအဲတက်စီကားလေးတွေပေါ့နော်ကိုနိုင်တဲ့လောက်လေးကိုကလှူဒန်းပေးသွားမှာပါဘာဒီပေါ့နော်ဒါဒီနေ့အူလေးရောဒါမှအူကအငယ်တဲ့ပါဝင်ပြီးတော့ဒါကူညီပေးကြတဲ့အလူရှင်တွေရောပါဒီကနေ့ဒါကျေးဇူးတင်ပါအာအရန်ကျေးဇူးတင်ပါတယ်ဘာပဲပြောပြောနော်ဒီလှုပ်ရှင်နဲ့ဒီအလှတန်းလှုပ်တယ်ဆိုတာနဲ့ဒီအရန်လှုပ်ရှင်နဲ့ဟာပါရမီဖြည့်ပေးတဲ့အလှရှင်နေအကုန်လုံးကျေးဇူးအများကြီးတင်ပါတယ်နောက်ပြီးတော့နွန်းဒီဒီအလှတွေလှုပ်တိုင်းနွန်းဒီဟိုနွန်းဒီဟိုဘလို့ရမယ်နွန်းဒီအနာနေပေါ့နော်အာပါရမီဖြည့်ပေးတဲ့အပင်မန်းခံပေးတဲ့အာရောက်ခမရောင်းမနောက်ပြီးတော့ညီမလေးဟိုစာအေဘူးပေါ့နောက်ပြီးတော့မောင်လေးဟိုစမောင်ညိုပေါ့နော်အဲ့ဒါကိုယ့်ရဲ့အမာခံအဲငနီးအနောက်ဘက်ပါရမီဖြည့်ပေးတဲ့လူတွေပေါ့နော်အဲ့ဒါဒီဒုက္ခကြီးခံပြင်းမနေခံပြီးတော့ဟိုလုပ်ပေးတဲ့လူတွေအကုန်လုံးလည်းကျေးဇူးတင်ပါတယ်လူရှင်တွေအများအားလုံးလည်းကျေးဇူးအများကြီးတင်ပါတယ် MC အဖွဲ့သားတွေရော MC ပရိသတ်တွေအားလုံးလည်းကျေးဇူးတင်ပါတယ်တကယ်လို့အဲ့လိုခုလိုမျိုးအလှလေးလှုပ်ချင်မန်နန်နေရဲ့ဖိုင်ဘာဖုန်း0239116958ကိုဆက်သွယ်ပြီးတော့လူတန်းခိုင်းလို့ရပါတယ်လူတန်းပေးပါတယ်နော်ဘာဟိုခမင်းလဲလှူပေးရဲကြာသန်းကျုံငွေဟင်းကနိုစင်းခေါက်ဆွဲလှူကျင်နာလေးတွေအားလုံးလှူပေးပါတယ်အားကြောင့်ဘာလှူကျင်နာလေးရှိရင်မန္တန်ကြီးကိုတတိယလိုက်ပါဖုန်းနံပါတ်လေးက0939116958ပါရှင်